tali tiao chi thì tao mi li ya yin kaung lo da ko le lu chin na bo no tali thai ya ro le cha cha li pho ya de bo no ta mi li mu yo le me me pho ya de bo ko ji cha sia ma lu la ao wu tu ye ku ni mu ya a nya yi thi yaok da bo ပြောရဲဆိုတာလေဒီလိုဟိုစကိုစောင့်ရတဲ့အချိန်မှာရလာတော့ပျော်တာပေါ့เนาะအဲပျော်တယ်ပြီးတော့အဲ့လိုဟိုတကယ်တော့ကြတော့ဒီလိုပဲဆေးကမ်းမှာတူတူသွားရင်းနဲ့တီးရတယ်နှစ်ယောက်တစ်ပြိုင်လုံးတီးရတယ်ပေါ့เนาะအဲ့လိုဆိုတော့ဟိုတိတ်ပြီးတော့ဟိုသူ့ကိုလည်းအဲ့လိုနှစ်ယောက်ဘာမှဟိုဖြစ်ချိန်မရလိုက်ဘူးပေါ့เนาะအခု ดูเดียวก็มาจ้ะรอกัวๆกูอิงเอเสร็จจีอ่ะบ่เสร็จจีไปตีอ่ะไปสรแล้วมาตู่เปล่าป่ะแล้วสรตูแลโหสร้างเนาะสร้างนี่จ้ะแล้วบ่แต่แม้ตะเกเลโหย่าเลยสรเปล่าป่ะบาเว้ผิดๆโหด่าก็มีบ่าได้บ่มีบ่าได้มาหมดป่าวหลุได้เปล่าอ่ะเฮ้ตาลิเตี่ยวชื่อสรตะมีเลย่าอย่างก้าวเว้ยโหด่ากูแลหลุจินน่ะบ่เนาะแต่แม้ลิตะเกหัวผิดเนาะแหละบาเล่เว้ผิดๆป่ะตะเมกก็รอ ตาลีถ่ายย่าတော့แหละจะแจ๊ะลิอพอย่าเลยป่ะเนาะตะมีเล่มวยတော့แหละไม่เมย์พอย่าเลยป่ะไอ้หลูမျိုးတွေ့တာအဲဒါပေမဲ့နှစ်လကျော်သုံးလတည်းမှာရှိပြီဟုတ်ပိတ်နွားလို့ရယ်ဟုတ်တယ်အဲကြကြတော့ကကိုဝင်နဲ့မတူဒီတစ်ခါကိုကလူတော်တော်ပင်ပန်းနေအဲ့လိုစားလို့မဝင်ဘူးဘာမှစားလို့မရတာပြီးအဲ့လိုလည်းမပြောဘူးပြက်တနာအဲ့လိုဟိုညဆိုလို့ရှင်ခဏခဏနိုးတယ်နိုးလိုက်ရအောင်ပြန်အိတ်လိုက်တချို့ညတွေက
la ဟိုမိခင်ပင်ပန်းနဲ့လာတယ်ပေါ့เนาะစားတောက်ပြတ်မယ် morning sickness တွေရမယ်တရားတွေအပြင်အိတ်မပျော်တာပါတူးတော့ပိုဆိုးတာပေါ့ဂျေချက်ကိုဝင်တော့ကြတော့အရန်အားငယ်တာအဲ့လိုလေFacebook မှာဆိုလဲအဲ့လိုစိတ်မကောင်းစရာတခုတွေ့ပြီဆိုမျက်ရည်ကဖြိုင်ဖြိုင်ကျတာဘလို့မှထိန်းလို့မရဘူး။ညမပုံမှန်ဇရိုက်ကအဲ့လိုမျိုးမဟုတ်ဘူး။အရန်စိတ်အားငယ်တယ်အဲ့လိုမျိုးအခုဒီတစ်ခေါက်ကျတော့နည်းနည်းဟုတ်တယ်စိတ်တူလွယ်တယ်အဲ့လိုနည်းနည်းလေးလေးအနေမကောင်းတာလည်းပါမယ်ထင်တယ်အဲ့လိုစိတ်တူလွယ်တာတော့မဟုတ်စိတ်တော့မတူအဲ့လိုစိတ်ရှုပ်လွယ်တာပေါ့နော်ပြီးရင်အရန်ပင်ပန်းလွယ်တဲ့အခါကျတော့ဘာမှမလုပ်ရဲမကင်ရဲပေါ့အဲ့လိုမျိုးဖြစ်နေတာပေါ့ဟုတ်မိဘတွေကတော့ဟိုပျော်ပေးကြပါတယ်ဒါပေမဲ့ဟိုကြက်ကြက်တုံးကတော့ပို့ပြီးတော့ဒါကတော့မတူဘူးပေါ့နော်တူးနဲ့တနှောင်းနဲ့ကတော့မတူဘူးပေါ့ဒါကတော့ထုံးစံပါပဲဟိုနည်းနည်းရိုးသွားတယ်လို့ပြောရမလားပထမတစ်ယောက်ကတော့ဒါအကိုနဲ့အရန်တူတယ်ပေါ့လေဟုတ်ကြက်ကြက်တွေကဒီကြက်ကြက်ကတော့ဒါကိုနဲ့တူခြင်းနဲ့ဆိုင်တာလေးတော့ရှိတာပေါ့အဲ့ဒါလေးမပြောတော့ဘူးလူကြီးလေးမျှော်နေတာရှိတယ်ကြက်ကြက်လေးကလေသူ့အဖေနဲ့တော်တော်ကိုတူတာအဲ့လိုသဘင်အားစအဲ့လိုမျိုးမျက်နှာကြပါညာတော်တော်တူတယ်တော်တော်တူတော့အာဒုတိယကလေးကြမိန်းကလေးလည်းဖြစ်ခဲ့မယ်ဆိုရင်ကိုနဲ့တူစီချင်တာပေါ့နော်ဘာပဲဖြစ်ဖြစ်အဲ့လိုဖေဖေနဲ့တူတာတရားမင်းမင်းနဲ့တူတာတရားပို့ဆိုးတာကြက်ချက်ကဖအေးရမ်းတွေ့တာအဲ့လိုအာဖေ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 နဲ့နေတာပဲစခေါ်လဲဖေဖေပဲခေါ်တာဆိုတော့လေကွာအမ်နောက်တစ်ယောက်ကြရင်တော့လို့ကိုနဲ့တူတာလေရရင်ကောင်းပဲဆိုတာအင်းနဲ့ကိုယ့်ရဲ့အမပေါ့လေတခါတော့အမေတော့လည်း like ခဲ့တယ်ဆိုတော့အခုအဝေးမှရောက်နေတင်ပေါ့ဒါတရားကိုရင်ရှိပြီဆိုတော့ဗီဒီယိုဖိုင်လေးတွေသူ့စီရအောင်ဘယ်လိုမျိုးလေးပေါ့ communication စကားလေးပြောလေသူကဟိုကတရားလေးပြောပြီးပါအဲဟိုသူတို့လည်းအော်ဘီဖုန်းနေဆက်တာပေါ့နော်ဖုန်းဆက်ပြီးတော့ဟဲဝမ်းသာတယ်ပေါ့နော်ပြီးတော့တစ်ဆက်တည်းဘာပြောလဲဆိုတော့ဟဲတချို့ comment တွေကတော်တော်ဆိုးတာပဲစိတ်ထဲမထားနဲ့เนาะဗာညာ तू ကတော့စိတ်ပူတာပေါ့နော်အဲဒါမြတ်ကိုလည်းအငြင်းဟိုထိန်းချောင်းပေးပြီးတော့လမ်းညွန်ပေးခဲ့တဲ့အမဆိုတော့ तू ကကူးထီလဲအဝေးကနေလှမ်းပြီးတော့စိတ်ပူတော့မယ်အဲ့လိုဆိုတော့အာစိတ်မညစ်နဲ့တော့တဲ့လူတွေကအဲ့လိုပဲတဲ့ဆိုမညစ်ပါဘူးလို့ဒါကတော့ဟိုအမြင်အမျိုးမျိုးခံစားချက်အမျိုးမျိုးပေါ့နော်အဲ့လိုဆိုတော့ဟိုလေနေမကောင်းတာတော့မပြောပါနဲ့အဲ့ကိုမဆရှိပြီးတက်လာတဲ့ခရေကတောက်လျှောက်နေမကောင်းတာဟိုနေတိုင်းအဲ့လိုအိပ်ရတဲ့လဲရတဲ့နေအဲ့လိုလုံးဝမထနိုင်တဲ့နေတချို့နေကြလည်းမနက်ပိုင်းနည်းနည်းကောင်းနေညနေဆိုရင်လဲပြီးအဲ့လိုမျိုးပေါ့နော်ဟိုတကယ်ဟိုလူမမာလို့ဖြစ်နေတာပေါ့အခုအဲ3လလောက်ရောက်လာတော့မှတချို့နေလေးတွေဆိုအဲ့လိုတနေ့လုံးနေကောင်းတဲ့နေပါတော့အဲ့လိုမျိုးရှိလာတာနည်းနည်းတော့တဖြည်းဖြည်းတော့တက်တာလာမှာပါဒါကတော့ပုံမှန်ပါပဲအဲ12ပတ်14ပတ်လောက်ဆိုရင်တော့တက်တာသွားတတ်တယ်ပေါ့နော်များတော့အဖြစ်တော့ဟုတ်အမျိုးသားလည်းရန်ဒီဆိုင်တာတွေ့ရတယ်။အင်းဒီကြော်ကြည့်အဲ့တောင်းနေပုံပြီးပါတော့
เนี่ยผมเจอโอ้พ่อไปไหนมากเลยกว่าแม่กูเจอแม่มาเจอจ้ะပြောပေးရစုနဲ့ပြည့်ပါစေလို့အမြဲတမ်းလीเนาะအခုချိန်ထိတော့လဲဟွာဖြစ်ပါတယ်ဆင်ပြေတယ်တာရတယ်ပျော်ရွှင်တယ်ပေါ့เนาะဒါပေမဲ့လဲဟိုဒါဟာသူများအမြင်ပါဒါလူတိုင်းကတော့ကိုယ့်ရဲ့ဟိုကောင်းတဲ့ဘက်ကိုယ့်ရဲ့အထူးသဖြင့်နမတို့အနုပညာရှင်တွေကြတော့ဟိုပရိသတ်ကိုလည်းစိတ်မညစ်စေခြင်းဘူးအဲ့တော့ကိုယ့်ရဲ့ positive ဘက်ကိုပဲပို့ပြီးပြကြတယ်လူတိုင်းပဲဒါအဲ့တော့ဟိုဒါပေမဲ့ဟိုထင်ရမယ်တချို့ကြောင့်သူတို့ဘဝကြီးကြတော့ကောင်းလိုက်တာတာယာလိုက်တာစိတ်ညစ်စရာမရှိဘူးဒါပေမဲ့လူတိုင်းမှလည်းအစင်မပြေမှုလေးတွေအသေးလေးနဲ့အကြီးသာကွာသွားမယ်ရှိကြတာပဲပေါ့နော်အဲ့ဒါကိုနမတို့ဘယ်လိုကြော်လွားကြမလဲဆိုပြီးပဲဆုံးဖြတ်ဖြစ်တယ်ဟာပြီးတော့အဲ့လိုမျိုးထမင်းကြော်ကြွေးတာတို့ကတော့ကိုယ်လည်းအဲ့လိုလုပ်ကျေးပြစ်တယ်ပေါ့เนาะကိုဗစ်ကာလာတုန်းကတော့အဲဒီနေ့မကောင်းတဲ့ကာလာကြတော့နည်းစားလည်းမဝင်စားလည်းပြတ်တဲ့အခါကြတော့သူအဲ့လိုမျိုးတမျိုးပြီးတမျိုးပေါ့အပြေကလည်းဝယ်ကျွေးလည်းမဟုတ်ဘူးဟိုကလည်းမဟုတ်ဒီကလည်းမဟုတ်ဆိုတော့နောက်ဆုံးသူလှုပ်ပေးကြည့်တာဟုတ်ကဲ့သူကလည်းအဲ့လိုခင်းနေပါလေလှုပ်ချက်တတာအဲ့ဒါလည်းမပြောပြပါဘူးအဲအဲ့လိုလေဟိုဟင်းချက်တာတော့မဟုတ်အဲ့လိုမျိုးသူကြိုက်တဲ့အစားအစာလေးဆိုရင်တော့သူကိုယ်တိုင်လှုပ်တတ်တယ်အဲ့လိုသူထမင်းကြော်တာတော့အဲ့ဒါလေးတွေကြာသူကြိုက်တယ်သူကြိုက်တော့သူကိုယ်တိုင်လှုပ်တတ်တယ်ရတာလေးလေแกจะไปบ่ตอเลยตัวโคตรแท้ตอเลยแม่ก็เลยไอ้โหหิ้งแช่ตาใต้วาทนามาป่าวแม่ไอ้โหมุ้งนี่บาดิปูวาทนาป่าเลยไอ้โหโควิดกาลตรงอ่ะสุเลยไอ้โหหิ้งไม่แช่ผิดบุไอ้โหบะมามุ้งนี่ลุ้มแม่ไอ้โหเก้งมุ้งนี่ลุ้มแม่ไอ้โหမျိုးกูอ่ะวาทนาป่าอ่ะสู้อ่ะ तू อ่ะไอ้โหไอ้โหမျိုးโหหิ้งทมิ้นจ่อตาโหหิ้งโหไอ้โหမျိုးปูอาตันในคาจ้ะอศีปีอ่ะบ่กูอ่ะฉู่เว้ยลุ तू อ่ะซ้าเสียลุตะปุ๊กแม่ดิแม่เนี่ยมีมะกาวขึ้นได้ไม่หมดเว้ยปุ๊กแม่เฉยมาไอ้หลูกูมีผู้จองเวลาမျိုးရှိล่ะกูอ่ะအတူတခါတလေသူစားခြင်းတဲ့ဟာလေးအလိုအင်အားလှုပ်လှုပ်တဲ့ကောင်မလေးတွေကိုပြောလို့တိတ်အစင်မပြေဘူးသူတို့တိတ်မလှုပ်တတ်တော့ဘူးဆိုလို့ရှင်သူကိုယ်တိုင်ဝင်လှုပ်တယ်အဲ့ကြကိုကကတ်စားတာဒီကာလမှာကိုယ့်ရဲ့ဒီသားမှုတွေကိုဘယ်လောက်ဒီကူပြီးခံရလဲဘာလဲပြောလို့ရဒီကာလမှာအဓိကတော့လေဟိုโอ้กูดีตะคอกก็တော့ปฐมตะคอกก็တော့ตะอาจีจ่าราบ่เนาะดุติยาตะคอกจ่าတော့บาริกวาตั้วแล้วสรอกกูอ่ะเจเจ๊ะเลยไอ้ตาวันนี่โอ้ยังไม่หลบไปไหนเนาะยังกูไหนตะลောက်หลบไปดาบ่เนาะเออตู้ปอมาปูบี้ตาวันปี่ดาบ่เฮาเสียมาบโลเว้ยชื่อเหยเปียวๆพะเอ๋ยอคันกันนาก็เลยอี้ป่าတော့เลยเออโหตู้ปอมาปูပြီးတော့ตาวันนี่ปี่တယ်ညဆိုလဲคลีท่างูยตูเว้ยฉี่တယ်ตูเว้ยเปลี่ยนเต่ช่อบ่เนาะไอ้หลูမျိုးสรเลยအဓိကကတော့သူ့ရဲ့ကျင်နာမှုကကိုယ့်အပေါ်မှာဘာနဲ့ဟိုဖြစ်သွားလဲဆိုတော့ခလေးကြက်ကြက်လေးပေါ်မှာသူ့ရဲ့ဂယုဆိုင်မှုတွေသူ့ရဲ့အနစ်နာခံမှုတွေဟိုပုံမှန်ဆိုရင်တော့နမက်နေကောင်းတော့ကတော့နမက်ပဲနမက်တော့တူတူအိတ်တာကိုသားနဲ့မိသားစုတူတူအိတ်တော့အဲ့ညဆိုရင်သူအဲ့လိုတရင်နိုးတာပါညဆိုလဲကိုပဲထချီရယ်ကိုပဲအကုန်လုံးတယ်ပေါ့နော်အခုဒီကာလကျတော့နမက်လုံးဝမလုံးနိုင်ဟိုလူကအိတ်မပြောဘူးဒါပေမဲ့လုံးဝမထနိုင်တဲ့အခါကျတော့သူပဲအကုန်လုပ်ပြီးတော့အဲ့ဒီဟာတွေကကိုကြည်ကြစရာမလိုတော့အောင်သူ့ရဲ့ဟိုကုညီမှုတွေကအများကြီးထိရောက်တာပေါ့နော်ဟုတ်ဟိုနမက်ကလေဟိုစောကြီးတဲ့ကလည်းဟိုတိတ်ပြီးတော့ဟိုဘယ်လိုပြောရမလဲလူချင်းမှုတိတ်များတဲ့နေရာမှာမပါအောင်အဲ့နမက်ပုံမှာကျင်နာတဲ့သူအဲပြီးတော့နမက်တို့မိသားစုနှစ်စုတိတ်မကွာဟတဲ့သူပေါ့နော်အဲ့လိုဆိုတော့အစောကြီးတည်းကလည်းဒီလိုမျိုးလူနဲ့လက်တွဲထားတဲ့ခါကျတော့အခုချိန်မှလည်းကိုယ့်ဘောမှာကျင်နာတယ်မပြောင်းလဲသွားဘူးအဲ့ဒါလေးတွေနဲ့ဟိုနည်းမဲ့နေစဉ်ဘဝမှာပျော်တယ်ကျေနပ်တယ်အဲသူ့လို့ဆိုလဲသူကသူပုံမှန်လုပ်နေတဲ့ခါကျတော့ကိုကအရန်ကြီးလိုက်ပြီးတော့ဟိုတွန်းအားပေးရတာမျိုးစိတ်ပင်ပန်းရတာမျိုးမရှိတဲ့ခါကျတော့အများကြီးတော့ stress ရော့ပါတယ်ဟုတ်